အလုံးကိုမင်္ဂလာပါလို့နှုတ်ဆက်ပါတယ်ယေရှုနာမဖြင့်ကောင်းချီးပေးပါတယ်ဒီနေ့เนาะကျွန်တော်ဒီ၃ချက်ကိုတည်မယ်ဆိုရင်ငွေတစ်စီးဝင်လာမယ်ငွေပြေးဝင်လာမယ်ဆိုတဲ့ခေါင်းစဉ်နဲ့အလင်းပေးချင်ပါတယ်ငွေဆိုတာကရှာရမယ့်အမျိုးမဟုတ်ဘူးဆွဲယူရမယ့်အမျိုးဖြစ်တယ်โอเคเนาะငွေဆိုတာရှာရမယ့်အမျိုးမဟုတ်ဘူးဆွဲယူရမယ့်အမျိုးဖြစ်တယ်ဒါကြောင့်မို့ကျန်းစာထဲမှာငါတို့ကိုစင်းရဲမစင်းရဲခိုင်းဘူးเนาะစင်းရဲရမယ်เนาะငွေစင်းရဲရမယ်စိတ်စင်းရမယ်လုံးဝမရှိဘူးเนาะစာထဲမှာကယေရှုခရစ်တော်အဖြစ်ကျွန်တော်တို့ကိုအကုန်လုံးလွတ်ချင်းပေးလိုက်ပြီเนาะကဲနံပါတ်1တစ်ချက်ကျွန်တော်တို့ငွေကိုဘယ်လိုဆွဲယူမလဲဆိုရင်ဟာကဲပရောဖက်ကျမ်းထဲမှာတမဟောင်းကျမ်းမှာရေးထားတယ်เนาะလှုပ်တင်တာကိုမလှုပ်ပဲမလှုပ်တင်တာကိုသွားလှုပ်တဲ့အခါမှာတဲ့အများကြီးရမယ်လို့မျှော်လင့်ပေးမယ်တဲ့အိမ်ရောက်တဲ့အခါမှာငံမုံလိုက်တယ်တဲ့အဲ့ဒီခေကတ်တော့လှုပ်တင်တာကပိတ်မှန်တော်ကပြတ်နေတယ်မလှုပ်ဘူးမလှုပ်တင်တာကကိုစားဝတ်နေရေးအတွက်ဦးစားပေးသွားလှုပ်တဲ့အခါမှာเนาะအများကြီးမရဘူးဆိုတော့တွေ့ရတယ်ဆိုတော့အဲ့ဒီပိတ်မှန်တော်ပြတ်နေတဲ့နံပါတ်1တစ်ချက်အဲ့ဒီပိတ်မှန်တော်ကအဆောင်ဦးကိုပြောတာမဟုတ်ဘူးเนาะအဲ့ဒီပိတ်မှန်တော်ကလူဖြစ်တယ်လူတွေကပြတ်နေတယ်ဒါကြောင့်မို့နံပါတ်1တစ်ချက်တင်ကောင်းကြီးလိုချင်တယ်ငွေစည်းဝေးစေချင်တယ်ဆိုရင်နံပါတ်1လူကိုတည်ဆောင်ပါလူဘဝကိုတည်ဆောင်ပါနှုတ်ကပတ်တော်နဲ့တည်ဆောင်ပါအလင်းပေးပါเนาะလူကိုတည်ဆောင်เนาะဆိုတော့ဒီနေ့ပြတ်စီနေတဲ့လူကိုအရင်တည်ဆောင်ပါငွေကအလိုလိုစီးဝင်လာမယ်โอเคเนาะနံပါတ်1တစ်ချက်ကဟေရှာ60ထဲမှာရေးထားတယ်အလင်းပေးပါထလော်လင်းလော်တင့်အလင်းရောက်လာပြီလို့ပြောတယ်အလင်းပေးပါโอเคเนาะဆိုတော့ဒီရှိရ60ထဲမှာလောက်ရမယ့်အချက်ကတစ်ချက်ပဲထပြီးအလင်းလင်းပေးဖို့ပဲရမယ့်အကျိုးအားလုံးက60တခုလုံးရေးထားတယ်ပတ်စံတခုထဲမဟုတ်နော်လက်ဆောင်တွေလာပေးမယ်အကောင်ဆုံးကလအုပ်တွေရောက်လာမယ်အကောင်ဆုံးအရာရောက်လာမယ်တဲ့ဆိုတော့မီးဖွင့်လိုက်ပလွေတွေကြိုက်တယ်နော်ပလွေလေမီးဖွင့်လိုက်ပလွေကပြေးလာတယ်နော်အလင်းရှိတဲ့နေရာမှာလူကပြေးလာတယ်အလင်းရှိတဲ့နေရာမှာပတ်စံကပြေးလာတယ်အလင်းရှိတဲ့နေရာမှာကောင်းချီးကပြေးလာတယ်ဆိုတော့နံပါတ်1တစ်ချက်အလင်းပေးလူကအလင်းပေးโอเคเนาะကိုအလင်းရရင်အလင်းပေးတက်တည်ရရင်တက်တည်ပေးနှုတ်ကပတ်တော်ရရင်နှုတ်ကပတ်တော်ပေးဆိုတော့လူတွေတံဖိုးကိုမြင့်တင်တဲ့အနေနဲ့အလင်းပေးပါโอเคเนาะဒါကြောင့်မို့နံပါတ်1ကအလင်းပေးနံပါတ်3ကမတ်သဲ6:33မှာရေးထားတယ်နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုအရင်ရှာပါတဲ့เนาะနိုင်ငံတော်နဲ့ဖြောင့်မတ်အရင်ရှာဆိုတော့နောက်မှထူအရာများကိုဘုရားကပေးမယ်တဲ့ထိုးရလို့ပြောတဲ့ခါမှာအကုန်ပါပြီရွှေလည်းပါတယ်ငွေလည်းပါတယ်အိမ်လည်းပါတယ်ကားလည်းပါတယ်အကုန်ပါတယ်ထိုးရဆိုအဲ့ဒီထက်မှာအကုန်လုံးပါသွားပြီနော်ဆိုတော့ဦးစားပြီးလောက်ရမှာတစ်ချက်ပဲအဲ့ဒါကနိုင်ငံတော်နဲ့ဖြောင့်မတ်ခြင်းဖျားနိုင်ငံတော်ကိုအရင်ရှာဖျားဖြောင့်မတ်ခြင်းကိုရှာကိုဖြောင့်မတ်ခြင်းမဟုတ်နော်ကိုကောင်းမှုမဟုတ်ကိုတည်လာမှုကိုကြင်ကြံအားထုတ်မှုမဟုတ်ဘူးယေရှုပေးတဲ့ဖြောင့်မတ်ခြင်းနိုင်ငံတော်လည်းယေရှုပဲโอเคနော်ဆိုတော့ယေရှုကိုအရင်ရှာတင်းအတက်တာထဲမှာယေရှုကိုအရင်ရှာဖျားကိုအရင်ရှာကျန်းစာထဲမှာပတ်စံရှာပါတော့တခါမှမရေးထားဘူးဖះကိုရှာပါတဲ့အရာရာရောက်လာမယ်လို့ပဲပြောတာเนาะဖះကိုအရင်ရှာဆိုတော့ပေတရုကတငါတဲ့ဘဝကနေဖះကလူကိုဖမ်းတဲ့ဘဝလူကိုဖမ်းတော့တငါဖြစ်စေမယ်လို့သူကိုပြောတယ်အဲ့ချိန်မှာသူကယေရှုနောက်လိုက်တာ၃နှစ်ကြော်တာတခါမှာယေရှုလည်းတည်ရောသူငားပြန်တော့ဖမ်းတယ်ယေရှုကသူ့ကိုပြန်ခေါ်တယ်အဲ့ဒါတွေအရေးမကြီးဘူးเนาะညို့ပါအဲ့ဒါလည်းအရေးမကြီးဘူးအရေးကြီးတာပဲလို့နင်ငါကိုချစ်တလားတဲ့သုံးခါမေးတယ်ငါကိုချစ်ရင်ငါတိုးတွေကိုထိမ့်ပါတဲ့ငါတိုးတွေကိုကြွေးပါတဲ့ဝိညာဉ်အစာကြွေးပါတဲ့เนาะသူတို့ကိုဝိညာဉ်အလင်းပြပါတဲ့ဆိုတော့အရေးကြီးဆုံးကအဲ့ဒါပဲရှိတယ်เนาะဆိုတော့ငါဖဏအရေးမကြီးဘူးเนาะပိုက်ကိစ္စအရေးမကြီးဘူးเนาะစာဝတ်နေကိစ္စအရေးမကြီးဘူးဒီအရာအားလုံးကဘုရားကတည်ပြီးသားအရေးကြီးတဲ့အရာကိုပဲဘုရားကအရင်လှုပ်ခိုင်းတာအရေးကြီးတဲ့အရာလှုပ်ပြီးတာ ਨੇ เนาะဘုရားခင်ကကောင်းချီးပေးมาဖြစ်တယ်ဒါကြောင့်မို့ဒီနေ့သုံးချက်เนาะရွှေငွေတင့်စီမှာစီးဝင်လာစေခြင်းနဲ့ဆိုရင်ပြန်ပြောမယ်เนาะရွှေငွေဆိုတာကပြေးပြီးရှာရမျိုးမျိုးမဟုတ်ဘူးเนาะရှာလေဝေးလေရှာလေဝေးလေတင်တံဖိုးညင်မြချင်းငွေတင်ပေးလိုက်တဲ့တံဖိုးဒီငွေပြန်လာမယ်ညီမြချင်း
ဆိုတော့နံပါတ်1လူကိုတံဖိုးပေးလူပြည့်စည်တဲ့လူကိုတိဆောက်နားလေလားအလင်းမရတဲ့လူကိုအလင်းပေးမျက်စိကားတဲ့လူကိုမျက်စိမြင်အောင်လုပ်ပေးနော်ဝိညာဉ်မျက်စိအလင်းမရတဲ့လူကိုဝိညာဉ်မျက်စိမြင်အောင်လုပ်ပေးနော်အလင်းနော်တိဆောက်ပေးပြတ်နေတဲ့အသင်းတော်ပြတ်နေတဲ့လူပြတ်နေတဲ့အဆောင်အုံမဟုတ်နော်လူပြတ်နေတဲ့လူဘဝကိုတိဆောက်ပေးနံပါတ်1တိဆောက်ပေးနံပါတ်2ကအလင်းပေးနော်အလင်းပေးဆိုတော့တင်ပေးလိုက်တဲ့အလင်းပေါ်မှာကောင်းချီးကပြလာမှာဖြစ်တယ်။နံပါတ်3တစ်ချက်ကပါလေနိုင်ငံတော်နဲ့ဖြောင့်မချင်းအရင်ရှာတာပဲအရေးကြီးတယ်။ကျွန်တော်ပြောပြမယ်အရေးကြီးတဲ့အရာပဲရွေးပြီးလုပ်တတ်ပါအရေးမကြီးတဲ့အရာသွားလုပ်ရင်ငါတို့အချိန်ကအကန့်အသတ်ရှိတယ်ဟုတ်တယ်နော်။ဘယ်နေ့တည်မလဲမသိဟုတ်တယ်မလားဆိုတော့အချိန်ကအကန့်အသတ်ရှိတဲ့အတွက်ကြောင့်ပါပဲလုံးလုံးအရေးကြီးတဲ့အရာပဲရွေးပြီးလုပ်โอเคနော်အရေးကြီးဆုံးအရာလုပ်မယ်ဆိုရင်ကျန်တဲ့အရာအကုန်လုံးသူ့တူလိုက်လာမယ်ဒီနေ့ကျွန်တော်ပတ်စာမရှာတာည20ကျော်ပြီเนาะဒီနေ့မှကျွန်တော်တည်တယ်ကျွန်တော်ပတ်စာမရှာဘူးเนาะကျွန်တော်ပတ်စာမရှာဘူးအလုတ်မရှာဘူးဘာကြောင့်လဲကျွန်တော်ဖရားကိုပဲရှာတယ်ဖရားခိုင်းတာပဲလုပ်တယ်ကျွန်တော်အလင်းပေးတယ်ကျွန်တော်လုတ်တင့်လုတ်ထိုက်ကိုကျွန်တော်လုတ်တာဖြစ်တယ်ည20လုံးကျွန်တော်မငတ်ဘူးเนาะည20ရှိပြီကျွန်တော်တခါမှသမင်းတနက်90ဆိုတော့မရှိဘူးเนาะအိတ်ဆရာနေရာမရှိဘူးဆိုတော့မရှိဘူးဖရားခင်ကကျွန်တော်ကိုလို့တမယအလုံးသူပြင်ဆင်ပေးတယ်ဆိုတာဒီနေ့ကျွန်တော်အလင်းပေးရှင်တယ်เนาะဒါကြောင့်မို့ဒီနေ့ငွေစည်းဝင်လာငွေဆိုတာကရှာရမယ့်အမျိုးမဟုတ်ဘူးဆွဲယူရမယ့်အမျိုးဖြစ်တယ်။တင်းရဲ့တံဖိုးတင်းရဲ့လှုပ်တဲ့အလုတ်ကငွေကိုဆွဲယူလို့ရတယ်။စမ်းစာထဲမှာရေးထားတယ်။โอเคเนาะဒါကြောင့်မို့ဒီမှာရှိတဲ့သူများကိုအလင်းပေးရှင်ပါတယ်။အရေးမကြီးတဲ့အရာတွေမလုပ်ပါနဲ့။အရေးကြီးတဲ့အရာပဲယူပြီးလုပ်ပါလို့ဒီနေ့ကျွန်တော်အလင်းပေးရှင်တယ်เนาะ။အရာတိုင်းဖျားကောင်းကြည့်ပေးပါစေ။